ပြည်သူများလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဒီနေ့သတင်းကြော့အခါသမယမှာမင်္ဂလာဆောင်ဓာတ်ပုံလေးတွေနဲ့ပြည်သက်တွေကိုစီထူလိုက်တယ်တရုတ်ဆောင်နေဝရရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်မင်းသမီးကြီးနေဝရကတော့အခုချိန်မှာနှုပညာလောကနဲ့ဝေးကွာနေခဲ့ပြီးပြည်ဦးလွင်မြို့မှာတွားရောက်နေထိုင်ကမိသားစုနဲ့အတူဘဝကိုအေးချမ်းချမ်းဖြတ
ပရိသတ်တွေအားလုံးမျက်စိကြောက်တဲ့ဖက်ရှင်ဒီဇိုင်းမျိုးစုံနဲ့သရုပ်ဆောင်ပိုင်းမှာဒါမကဖက်ရှင်ဒီဇိုင်းပိုင်းမှာပါပြည့်စုံလွန်လာတဲ့မင်းသမီးတစ်လက်လေးဖြစ်ပါတယ်။သရုပ်ဆောင်နေဝရဟံအနုပညာလောကကိုကြော်ခိုင်းခဲ့ကသူမအနေနဲ့အနုပညာအလုပ်တွေကိုလုံးဝလုပ်ကင်ခြင်းမရှိတော့ဘူးဆိုတဲ့အကြောင်းပရိသတ်တွေကိုတရားဝင်အသိပေးခဲ့တာလည်းနှစ်အတော်ကြာခဲ့ပြီပဲဖြစ်ပါတယ်
သူမရဲ့အချက်ဆုံးတငယ်ချင်းရဲ့ဆိုင်အတွက်ကျောင်းသားတပ်ပုံတွေပြန်လည်ရိုက်ကူးပေးနေတဲ့အကြောင်းကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ဝါလာကင်းလို့သတင်းကြော့အခါသမီးရမမင်္ဂလာပွဲဆင်မြန်းကြမယ်မင်္ဂလာဆုံးတွဲများကိုမန္တလေးပက်ပစီမှအကောင်းဆုံးဝန်ဆောင်မှုနဲ့အတူဖန်တီးပေးပြရစီဆိုပြီးတရုတ်ဆောင်နေဝရရဲ့ဓာတ်ပုံတွေနဲ့အတူကျောင်းသားလာခဲ့တာပဲဖြစ်ပါတယ်။အခုချိန်မှာကျောင်း
ရဲ့ပြည်သက်တွေကတော့ဝမ်းသာပျော်ရွှင်နေကြတာပဲဖြစ်ပါတယ်။